ไทยเนเซมิวรอเมซาวมิวปิดุเซยุนีมาမြန်မာနိုင်ငံဘတ်ချန်ကတုတ်ကွေးယောဂါကာကွယ်ဆေးလာရောက်ထိုးနှံသူတွေပြပြနေပါတယ်ဒီသတင်းကိုတော့ဒေါက်ခင်ယူပါတင်ဆက်ထားပါတယ်ရှင်ဆုံးဖုံးချက်ပေါ်တင်လဲမြန်မာပြည်ဘက်အချက်မှာတုတ်ကွေးကာကွယ်ဆေးထိုးနှံမှုအဆင်မပြေတဲ့သူတွေဟာအိန္ဒိယထိုင်းနိုင်ငံမဲဆောက်မြို့ကအပြည်ပြည်ဆိုင်ရာဆေးရုံကိုတွားရောက်ထိုးနှံနေကြပါတယ်တရက်ကိုမြန်မာနိုင်ငံဘက်ကအယောက်300လောက်အထိလာရောက်ထိုးနှံနေတယ်လို့လည်းသိရပါတယ်ကျွန်တော်နိုင်ငံမှာကအခုမှစီးပွားရာမရောက်သေးတာလည်းပါတယ်လေအဲ့တော့အခုမှကျွန်တော်ဒီဘက်ကကျတော့ကိုယ်နဲ့အချိန်နဲ့တင်နေနီးလဲနီးရပါတော့အချိန်လေးလည်းပြီးလို့ထူးပြတာပါဒီကာကွယ်ဆေးဟာတုတ်ကွေးရောဂါပိုးအမျိုးအစားပေါင်း100ကျော်ရှိတဲ့အထက်ကလက်ရှိဖြစ်နေတဲ့ရာသီတုတ်ကွေးအပါဝင်၄မျိုးလောက်ကိုကာကွယ်ပေးနိုင်တယ်လို့မဲဆောက်ပြည်ပဆိုင်ရာဆေးရုံတာဝန်ရှိသူကပြောပါတယ်အော်เริ่มต้นมาประมาณ1เดือนละนะคือคนกลัวการระบาดมีการระบาดของအခုလို့ထိုးပြနေတာစတာတလားလောက်ရှိပါပြီအခုတော့ရာသီတုတ်ကွေးနဲ့ပတ်သက်လို့လူတွေကစိုးရိမ်ပူပန်မှုတွေရှိတယ်။ဒါကြောင့်လူတွေကရာသီတုတ်ကွေးမဖြစ်ဖို့ကာကွယ်တဲ့အနေနဲ့လှုပ်ဆောင်နေကြတာပါ။အထူးသဖြင့်တော့အသက်ကြီးပိုင်းတွေနဲ့နာတာရှည်ယောဂအခန်းရှိသူတွေ၊ဒါမှမဟုတ်အသက်ရှူလမ်းကြောင်းနဲ့ပတ်သက်တဲ့ယောဂအခန်းရှိသူတွေအနေနဲ့ဒီကာကွယ်ဆေးကိုထိုးနှံတက်ပါတယ်။လောမီလောทางเดินหายใจเรื้อรังอะไรแบบเนี้ยควรจะฉีดกันไว้นะလက်ရှိမြန်မာနိုင်ငံမှာရာသီတုတ်ကွေး AH1N1 ယောဂါပိုးကူးစက်ခံရသူအယောက်50ကျော်တေဆုံးသူ10ယောက်လောက်အထိရှိလာပြီးတဲ့နောက်ကူးစက်ခံရမှာကိုစိုးရိမ်ပြီးကာကွယ်ဆေးထိုးနှံကျင်သူတွေများပြားလာတာပါအဲစိုးရိမ်လို့ပေါ့ဗျာအခုသတင်းတွေကကြီးနေတယ်လေမြန်မာပြည်မှာတုတ်ကွေးတွေများနေဖြစ်နေကြတယ် H1N1 ဖြစ်တယ်ဆိုတော့စိုးရိမ်တာပေါ့စိုးရိမ်တော့အားရကလေးရောလူကြီးရောအားလုံးကထူကြတာဟုတ်ကဲ့မဲဆောက်ဆေးဦးညီမတုတ်ကွေးကာကွယ်ဆေးတလုံးကိုပန်900ပေးရပြီးမြန်မာပြည်ဘက်ချမ်းကကလေးရောလူကြီးပါတိုကွေးကာကွယ်ဆေးလာရောက်ထိုးနှံနေကြတာဖြစ်ပါတယ်။တနေ့ကိုအယောက်300ကနေ600လောက်အထိလက်သင့်ခံပြီးဆေးထိုးပေးနေတယ်လို့လည်းမဲဆောက်ပြည်ပဆိုင်ရာဆေးရုံကနေသိရပါတယ်။ဒီလိုကပြောတာဆိုပြီးချင်း3ဘက်လောက်မှအဲ့ဒီရဲ့ဈေးအားလေးကစမှာပေါ့။ဒါပေမဲ့တစ်နှစ်ခံတုတ်ကွေးယောဂါပိုးတွေဟာရှင်သန်မှုအတွက်မျိုးဗီဇကိုပြောင်းလဲသွားတာမျိုးရှိတာကြောင့်လက်ရှိတုတ်ကွေးယောဂါကာကွယ်ဆေးထိုးနှံထားတဲ့အာနိသင်ဟာလက်ရှိဖြစ်ပေါ်နေတဲ့ရာသီတုတ်ကွေးပါဝင်3-4မျိုးကိုသာအဓိကကာကွယ်နိုင်ပေမဲ့လုံးဝအသင်ကူးပြောင်းသွားတယ်။ယောဂပူမွားတွေကိုတော့ကာကွယ်ပေးနိုင်တယ်ဆိုတာမျိုးအတိအကျမရှိဘူးလို့လည်းသိရပါဗျ။ဒါပြင်အာနိသင်ဟာလည်းနှစ်ဘက်ကနေ3ဘက်လောက်အထိကြာမြင့်နိုင်ပါတယ်။ဒါပေမဲ့တုတ်ကွေးယောဂကာကွယ်ဆေးထိုးနှံတာဟာအတိုင်းအတာတစ်ခုအထိအကျိုးသက်ရောက်မှုရှိတဲ့အတွက်ထိုးနှံတဲ့နယ်လို့လည်းကျွမ်းမရဲ့ပညာရှင်တွေကတိုက်တွန်းထားပါဗျ။ကျွမ်းခင်ပါပါရှင်။